ဒီလူတော်မှာဝင်းခင်းနေစင်တော်မင်္ဂလာတစည်းရဲ့ညင်းတော်ရိရွှေလဲမွေလဲရိနောက်ပြီးရုပ်ကရိအစုံမဲဒါဖိုးဘွားရုပ်ကဥရွှေရိုးတော်မိုးကနောက်ပြီးသုံးမွာအကနဲ့ဘာမြင်းပြူရှင်အကဘဝောင်းတွင်မမျက်ဝင်းအကကိုကြီးကျော်ကျက်အကနဲ့လိတ်စည်းတဲ့ DJ အကတို့ပါဝင်ပါတယ်နောက်ပြီးတော့ဆိုင်းရလဲမန်လေးသိန်းတော်ကြောက်ပေါင်းဆိုင်းလူရှင်တော်ဝမ်းမှုတို့ရဲ့ဟာသားနဲ့တော်တော်ရည်ရပါတယ်ဗျကျွန်တော်ဗီဒီယိုအစအဆုံးတင်ပြနေတာဖြစ်တဲ့အတွက်ကြောင့်မလို့စွန်းကတ်တရားနာတဲ့အထီကိုကျွန်တော်ရိုက်တင်ပြလိုက်ပါတယ်ဗျနောက်ဆုံးမှာပတ်သက်နေကြတာလဲရန်ကိုပြောစရာကောင်းပါတယ်လူပွဲကြီးအောင်မြင်တဲ့အတွက်ငွေမိုးရွာသွန်းတာပေါ့ဗျာโอเคစကြည့်အောင်ဗျဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်ဦးရမူပါဗျဒီနေ့ကတော့အလူဝင်နေ့ဖြစ်တဲ့အတွက်နှက်ပြပဲဖြစ်ပါတယ်အုံငပြောပွဲနဲ့အတူနှက်ပြလာပါတယ်အခုတော့ဒါနှက်ပြပြီးသွားပြီပေါ့နော်ပြီးသွားတော့ကျွန်တော်တို့ပြန်ကြရလေဗျကျွန်တော်နှက်ပြရိုက်တဲ့အချိန်ကနောက်ကျသွားလဲပါတာပေါ့အဲ့ဒီအနေမှာကျွန်တော်တို့မောင်ရှင်လောင်းနာရုံသမီးလေးတွေကိုအလားပြင်ပေးမယ်ဗျဒီဗီဒီယိုလေးမှာမောင်ရှင်လောင်းနာရုံသမီးလေးတွေပြင်တာလေးတွေပြီးတော့အလူပွဲတစ်ခုမှာဘာတွေပါတယ်ဘယ်လိုမျိုးအစီအစဉ်တွေရှိတယ်ဆိုတာကိုကျွန်တော်အစဉ်လိုက်တင်ဆက်သွားပဲဖြစ်ပါတယ်ဗျအကြောင်းရင်းကတော့ဒီဗီဒီယိုတွေကိုကြည့်လိုက်တဲ့အခါမှာအလူပွဲတစ်ခုမှာဒီလိုပါတယ်ဆိုတာကိုသိတဲ့ကြတဲ့အတွက်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်အစုံတင်ပေးတာပေါ့နော်အမောင်ရှင်လုံးလေးပြင်တဲ့ဗီဒီယိုဆိုလို့ရှိရင်ကျွန်တော်တီးတန့်တင်ထားတာရှိပါလိမ့်ဗျတကယ်လို့မကြည့်ရသေးဘူးဆိုရင်လည်းတွားကြည့်ပေးပါအောင်နော်မောင်ရှင်လုံးလေးတွေနားတော်သမီးလေးမှာတခုချင်းစီပြင်ဆင်ပုံလေးတွေကိုတင်ပေးထားပဲဖြစ်ပါတယ်ကဲခုဆိုရင်တော့ဒါမောင်ရှင်လောင်းနာတော်သမီးလေးကိုပြင်ဆင်လို့ပြီးပဲဖြစ်ပါတယ်။ရမ်းချစ်စရာကောင်းပါလိမ့်ဗျ။မောင်ရှင်လောင်းနာတော်သမီးလေးကိုပြင်ဆင်လို့ပြီးပြီဆိုတော့အလေတန်းစထွက်မယ်ဗျ။ဒါအလေတန်းဗီဒီယိုလေးကိုလည်းကျွန်တော်ဗီဒီယိုတစ်ပုဒ်အနေနဲ့ပဲတင်ထားရှိသေးတဲ့အတွက်သွားကြည့်ပေးပါအောင်။အဲ့ဒီထဲမှာဆိုရင်ကျွန်တော်အယုတ်ကတွေကိုလည်းတရုတ်ချင်းကတာတွေအကြာကြီးတွေပေါ့နော်။တစ်ပုဒ်ပြီးတဲ့အထိတင်ပေးထားပါတယ်ဗျ။အဲ့တော့သွားကြည့်ပေးပါအောင်အဲ့ဒါလေးကိုလည်းဒီထဲမှာတော့ကျွန်တော်အလူလေတန်းလေးတွေရောအကုန်လုံးဒီလိုလေးတွေလှည့်ပါတယ်ဆိုတာလေးသိုံလောက်ပဲပါတယ်ဆိုုံလေးရိုက်ပြီးထည့်တာပေါ့နော်ကျွန်တော်အများကြီးအစာဆုံးမတင်ပါဘူးဗျဒါဆိုရင်ဝင်းခင်ဗျဝင်းခင်မှာဆိုရင်လည်းအရန်လာကြတယ်ဗျဝစ်စုံတွေကတောက်တောက်ပြောင်ပြောင်နေဆိုတော့အမဖလန်းနဲ့ပါရတော့နေရအဲ့နေရလို့နော်ကျွန်တော်သမီးအမအငပိရောက်နေတယ်အခုမြင်တွေ့နေရတဲ့အပြာစုံတွေကတော့လူတကာနဲ့တကမာပဲဖြစ်ပါတယ်ဒီမောင်းနေတော့လေ
ဒါတော့လူတကမာရဲ့သားစီးလာတဲ့ဆင်းတော်မင်္ဂလာတပီးပဲဖြစ်ပါတယ်ဟောင်းတပိုင်ဟောင်းတပိုင်ကြာနောက်မှာဆိုလို့ရှိရင်မင်းသမီးအကပါပါတယ်နောက်ပြီးတော့မြင်းစီးတဲ့မောင်ရှင်လောင်းတန်းတို့ရတယ်ဗျအခုဆိုရင်တော့ကျွန်တော်ပြောင်းပြတရားပေါ်ရောက်လာပြီပေါ့နော်မြင်းကြံမျိုးရဲ့ထင်ကြရတွေကတခုဖြစ်တဲ့ပြောင်းပြတရားကြီးပါအဲ့မှာဒါကြီးလည်းပြင်ဆင်ပြီးသွားပြီဆိုတော့နောက်ရကြရင်ကျွန်တော်ပူရီတို့လေးတော့တင်းပေးဝင်ရပြောင်းပြတရားကြီးလုံးဝပြီးသွားတဲ့ပုံလေးကိုလေတရားကတော့ပြောင်းပြတရားပေါ်ကနေဆက်ရိုက်ထားပဲဖြစ်ပါတယ်ရွှေလဲတွေငွေလဲတွေမားတွေကိုစင်းထားတာတွေတော်တော်လေးလာပါတယ်ဗျကဲလူလဲတိုင်းပြီးပြီဆိုတော့ကျွန်တော်တို့အယောက်ကလေးတွေနည်းနည်းစက်ကြည့်ကြမယ်ဗျဒါတော့ဖိုးဝါရုပ်ကပဲဖြစ်ပါတယ်နည်းနည်းလေးပဲပါရပါတော့ဒီဗီဒီယိုမှာတော့ကျွန်တော်ဖိုးဝါရုပ်ကလည်းနည်းနည်းလေးပဲထည့်ထားတယ်အကတွေစုံအောင်လို့တော့ထည့်ပေးတာဒါပေမဲ့အကုန်လုံးနည်းနည်းစီပဲပါတယ်ဗျဒီအယုတ်ကတွေကိုအစာဆုံးကြည့်ချင်တယ်ဆိုရင်တော့ဗီဒီယိုတစ်ပုတ်တင်ထားတာဖြစ်တဲ့အတွက်သွားကြည့်ပေးပါအောင်နော်အခုမြင်တွေ့ရတာကတော့ခုရွှေရိုးတော်မိုးကပဲဖြစ်ပါတယ်အဲဒါနောက်ထပ်တွေ့မြင်ရတာတော့တော်တော်များများကြိုက်ကြတဲ့သုံးမွာအကပေါ့နော်ဒီကျွန်တော်အရင်ပထမတင်လိုက်တဲ့ဗီဒီယိုလေးမှာအယောက်ကတွေအားလုံးနဲ့မှာသုံးမွာအကကိုကြိုက်ဆုံးဆိုပြီးပြောကြတယ်ဗျအင်းဒီဟာသုံးမွာအကကြိုက်ဆုံးကလေးပေါ့နော်နောက်ထပ်တွေ့ရတာဗာမြင်းပြူရှင်အကမြင်းပြူရှင်အကပေါ့နော်နောက်ထပ်ဘူအောင်တင်မမြဝင်းအကရုပ်ကြီးတွေကိုလှုပ်တာလဲတော်တော်လှပါလေဗျ။နောက်ထပ်တွေ့ရတာကိုကြီးကျော်ကြက်အကနဲ့ထိုင်း DJ လိတ်စီးတဲ့အကပဲဖြစ်ပါတယ်။ဒီအယုတ်တွေကလည်းကျွန်တော်တို့အဖွဲလုံးငားတာပေါ့နော်ဒီအယုတ်တွေအများကြီးပါတဲ့အဖွဲသက်သက်ရှိတယ်ဗျ။အဲဒီလိုအဖွဲကိုကျွန်တော်ကငားလိုက်တော့အဖွဲလိုက်လာပြီးဖြော်ပြပေးတာပဲဖြစ်ပါတယ်။အရင်ဗီဒီယိုတော့ကျွန်တော်ဒီရုပ်နဲ့ပတ်သက်ပြီးတော့ဟိုအရုပ်ဘယ်လိုလုပ်ရတာလဲဘယ်မှာဝယ်ရတာလဲမေးထားလေးရှိလို့ပြောပြရတာ
ကဲလူလေရန်လေးပြီးပြီဆိုတော့ညအဆိုင်ဝိုင်းကိုဆက်သွားကြရအောင်ဗျ ဦးရင်မူဘလော့ရဲ့ရွယ်ချက်ကကျွန်တော်ရဲ့တငယ်ချင်းတွေကိုတိုင်းမသွားပြမရောက်ဖြစ်ပေမဲ့ကျွန်တော်ဗီဒီယိုလေးကိုကြည့်လိုက်တဲ့အချိန်မှာကိုတိုင်းသွားဘူးရောက်ဘူးသွားတယ်လို့ခံစားရစီဖို့အတွက်ရည်ရွယ်ပါတယ်ဗျအဲ့ဒါကြောင့်မလို့ကျွန်တော်သွားလာလေပတ်ခဲ့တာတွေကိုဗီဒီယိုလေးတွေအဖြစ်နဲ့သေချာမှတ်တမ်းတင်ပြီးတော့တင်ဆက်ပေးတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ပြောစရာတစ်စုံတစ်ရာရှိခဲ့လို့ရှိရင် comment မှာမန်းခဲ့ပေးဖို့ဝေဖန်ခဲ့ပေးဖို့တောင်းဆိုချင်ပါတယ်ဗျကျွန်တော်ရဲ့ channel လေးကိုသဘောကျတယ်ဆိုလို့ရှိရင်subscribe နှိပ်ခဲ့ပေးပါဗျအသစ်တင်တိုင်းသိအောင်လဲ notify bell လေးကိုပါနှိပ်ခဲ့ပေးဖို့အတွက်တောင်းဆိုချင်ပါတယ်ဆိုင်ဟိုတော့ဓမ္မယုံကြီးနဲ့မှာပဲဆိုင်ဝိုင်းကိုပြင်ဆင်တာဖြစ်တဲ့အတွက်ဓမ္မယုံကပြိသက်အားတအားများတော့ကျင်းတယ်လို့ဖြစ်သွားတယ်ဗျတကယ်ပြိသက်တွေအများကြီးပဲအပြင်မှာထွက်ပြေးပြီးတော့နားထောင်နေတဲ့သူတွေရှိတယ်ဗျဆိုင်ကလည်းအရန်နားထောင်လို့ကောင်းပါတယ်မန်လေးသိန်းတော့ဆိုင်နဲ့တော့ပြိသက်တော်တော်ပေါ်တယ်ဗျအဲ့တော့ဆိုင်းဝါဒနာရှင်ပေါ့ဆာလေးပဲဖြစ်ပါတယ်တတ်သစ္စာလေးပေါ့သူလဲဆိုင်းစရာမဖြစ်လာဘူးလို့ပြောလို့မရဘူးဗျဒီလောက်ဝါဒနာကြီးနေတဲ့အရန်ရီရတဲ့ဟာသပြက်လုံးလေးတစ်ခွက်ကျွန်တော်ထည့်ပေးလိုက်ပြီဗျအပြင်းကြီးကြီးရတာပေါ့ဗျာနော်ဆိုင်ကြောင်ညာပြရတော့မဟုတ်ဘူးဗောဗျာဆိုင်မင်းလေးလည်းချောတယ်ဗျာဆိုင်စူတော်လေးပေါ့နော်မန်လေးသိန်းတော်ဆိုင်ကတော့တော်တော်လေးအဆင်ပြေပါတယ်ဗျာကျွန်တော်တို့ဒီအလူကတော့တော်တော်ကြိုက်ကြတယ်ပေါ့နော်ဂ
ใจจ๋าล่ะเปียใจจ๋าแม้สู้ยินจนตรุหาตาเป็ดลงนี่จีจนย้ายถ่าเลยสิเลยเปียจนเตือนไปบ่แม้ไอ้แม้ตะคู่สิล่ะจนเราอยู่จู้เยพอลิซีอ่ะบ่เนาะจนเราอ่ะสกาเปาะไปอ่ะไอ้တော့จนเราสกาตันนี่เราเนเน่ปาไปเปียจีจนจนเตือนไปบ่แม้ ဆိုင်ပြီးတဲ့အပြီးမှာတော့ကျွန်တော်လူရှင်တော်ကိုဝမ်းမှုသဘောကျလို့ကိုဝမ်းမှုနဲ့ဓာတ်ပုံတွဲရိုက်တယ်ပေါ့နော်ဓာတ်ပုံတွဲရိုက်ပြီးတော့ကျွန်တော်တို့ခုံကြီးစွန်းကပ်ပါတယ်ခုံကြီးစွန်းကပ်မဲ့ဒါအချိုးဝဲတွေပဲဖြစ်ပါတယ်ဗျဒါကလက်ဖက်တုပ်တွေပေါ့နော် နောက်ပြီးတော့ကြောက်ကြောစနုံးမကင်းစပြည့်သီးလိန်မော်သီးအစုံပဲဗျအဲအတွန်းမှာဆိုတော့ ပုံကြီးစွန်ကပ်ဖို့အတွက်ပြင်ဆင်နေကြရပါတော့။ဟာပုံကြီးတွေစွန်ကပ်တော့မယ်ဗျ။ကျွေးမှုရတော့ပဲတံပေါလို့ပြောရမယ်ဗျ။ပဲထမင်းပဲတံပေါပေါ့နော်။ကြက်သားနဲ့ကျွေးရဗျ။ ကျွန်တော်ဒီဗီဒီယိုလေးမှာအရက်ဧည့်သည်တွေပေါ့နော်တာမန်လူတွေကျွေးတဲ့သမင်းဝိုင်းလေးကိုကျွန်တော်ရိုက်ဖို့မေ့သွားတယ်ဗျအားကြောင့်မလို့တာမန်လူတွေအလူလာတဲ့ဧည့်သည်တွေစားတဲ့သမင်းပွဲတော်မပါလိုက်ဘူးဗျကျွန်တော်ကွန်မန့်တစ်ခုမှန်တာတွေ့ရပြဟိုအလူတွေကသမင်းစားတာလေးတွေကျွေးတာလေးတွေပါရိုက်ပြပါဆိုမှန်တာလေးတော့ရှိတယ်ကျွန်တော်မရိုက်လိုက်ရဘူးပေါ့နော်အဲ့ဒါအတွက်ကျွန်တော်တီးတဲ့အခ
修拍家吧嘞。Hello, Lubi Tiawe Bono, Tiawe Bino, Luwaya Almianzo, Bison, do you have to buy要不要比嘛咯？水母、鱼母越多，就来往咯。路昂家鱼母的越麻烦些吧嘞？鱼母越来越不善接嘛啵？哎，让将来上不要不善路高家那边。给，今天路罗明拉不一样咯，昂明做那比送多一些吧嘞？今朝不留留比送几杯家来做嘞？阿龙接都这嘛那边，那不留嘞送几杯吧哦？古的罗啊，路高拉偏的嘞多。Alu buat uli di dalam memang cina orang ni layar eh, cina tu ni jenis ni cium cina tempe layar apa sebarai, dia luka lali biri aje malah cina, nauta kira buat uli, payah buat uli buat uli, tempe mampu sahun cipta bau, alam cipta tu mari, nampu jom apa jantung jam apa.